ရန်ကုန်မြို့ကိုဒီတက်ပို့ပြီးတော့မှဖွင့်ပြလာအောင်ဒါမှမဟုတ်လို့ရှိရင်ခုနပြောတယ်ပေါ့နော်စီပင်လုပ်ငန်းကိုင်တာတွေနဲ့ပတ်သက်ပြီးတော့ထပ်ပြီးတော့ဖွင့်ပြအောင်လုပ်ဖို့ကျွန်တော်ထပ်ပြီးတော့ဆွေးနွေးနေတာပေါ့နော်ဆိုတော့ခုနပြောတဲ့ဒီအပန်းဖြေဥယျာဉ်တွေအကောင့်တွေပေါ်တာဒါမှမဟုတ်လို့ရှိရင်ဒီကျွန်တော်တို့အားကစားကွင်းတွေပြန်ပြီးတော့လုပ်ပေးတာဆိုတော့အဲ့ဟာတွေကိုတော့ဒီလွတ်တော်ကိုယ်စားလှယ်တွေအနေနဲ့ဘယ်လိုမျိုးလုပ်ပေးနိုင်လဲကျွန်တော်ထင်တာတော့အခုနပြောဒီမှာကျွန်တော်တို့မှမရှိတဲ့လောက်ကိုရှားနေတဲ့နေတာကျွန်တော်ဒုတိယအကြိမ်ရန်ကုန်တိုင်းဒေသကြီးလွတ်တော်မှာပဲကျွန်တော်အဆိုတင်ပါတယ်ဒီအများပြည်သူပိုင်းနေရာ public space တွေကိုအများပြည်သူမှာအမှန်တကယ်ပိုင်ဆိုင်ခွင့်ရရှိရေးနော်ဟိုအစိုးရအဖွဲ့မှာတက်နိုင်တဲ့ဆောင်ရွက်ပေးပါရန်ဆိုပြီးတော့ကျွန်တော်တင်ခဲ့တယ်အဲ့ဆိုဒါလွတ်တော်ကြီးတစ်ခုလုံးကဒါထောက်ခံပြီးတော့အဲ့ဆိုအတီးဖြစ်ခဲ့တယ်ပေါ့နော်အတီးဖြစ်ခဲ့တယ်အဲ့တော့ပြောချင်တာကလွတ်တော်ကအတီးပြုတယ်ဆိုတာလူအတီးပြုတာပါပဲလွတ်တော်ကိုယ်စားလှယ်ဆိုတာလူကရေးကောက်တာလူကကျွန်တော်တို့မပိုင်ပါဘူးကျွန်တော်တို့လှုပ်ချင်တာတွေကျွန်တော်တို့ပြောချင်တဲ့စကားတွေသွားပြောနေတာမဟုတ်ဘူးကျွန်တော်တို့လူအတန်ကိုနားထောင်ပြီးတော့လူအတန်ကိုတစ်ဆင့်ကျွန်တော်တို့ကပြောပေးတာအဲ့တော့ကျွန်တော်တို့လွတ်တော်အတီးပြုရဆိုတာလူကအတီးပြုတာဖြစ်တယ်အဲ့ဒါကြောင့်မလို့ဒါကိုလေးနဲ့ထားပြီးတော့ကျွန်တော်တို့ဒါစီမံဆောင်ရွက်ဖို့လိုတယ်ပေါ့။ဒါပေမဲ့လည်းပြန်သုံးသက်တစ်နှစ်အခုဆိုတစ်နှစ်ပြည့်သွားပြီကျွန်တော်တို့လွတ်တော်တက်တန်းပြန်သုံးသက်ကြည့်တဲ့အခါမှာတော်တော်လေးကိုအားနေပါတယ်။ကျွန်တော်ဆိုတီးပြုခဲ့တဲ့နေ့ကျွန်တော်ဆိုတင်ခဲ့တဲ့နေ့မှာကျွန်တော်ပြခဲ့တာရှိပါတယ်။သင်္ကန်းကျွန်းမှာဒီ AKK shopping mall ရဲ့ဘေးနားမှာအများပြည်သူပိုင်းလမ်းပေါ်မှာစီပင်ကိုနိုင်ကနှစ်ထပ်စောက်ထားပါတယ်။စီပင်ဆိုတာကိုထုတ်ထားတဲ့ဥပဒေကိုရန်ကတော့မလိုက်နိုင်တဲ့သဘောဖြစ်နေပါတယ်။ကိုဒီဥထေတိုင်းလိုက်နာအောင်သူကစီးချက်ရမယ်အဖွဲ့အစည်းစီပင်ကိုနိုင်ကအဲ့လမ်းပေါ်အများပြည်သူပိုင်းလမ်းဖြစ်သတ်မှတ်ထားတဲ့အပေါ်မှာနှစ်ထပ်တိုက်ကြီးစောက်တာအခုချိန်ဒီ8တိုက်ရိတ်တိုင်းပါပဲနောက်ပြီးကျွန်တော်ပြခဲ့တဲ့ဥပမာတစ်ခုရှိတယ်16 3နဲ့ကအားကစားကွင်းတစ်ခုအားကစားကွင်းဖြစ်တောက်လျှောက်3ပြုလာတဲ့ဟာကိုစီပင်ကအားကစားကွင်းလို့နာမည်ပေါက်တဲ့အခါမှာသူကစီပင်ရဲ့စကီမန်ခံခွဲခွင့်ရှိတဲ့မြေဆိုပြီးတော့ပဲနာမည်ပေါက်နေတော့သူကအဲ့ဒါယူခရံထုတ်ပြီးရောင်းလိုက်တယ်ဒီကိစ္စဆိုလည်းဒါရက်ကွက်နဲ့ဒီခရံပိုင်ရှင်တဲ့အကြားမှာပဋိပက္ခတွေဖြစ်နေတာတွေကျွန်တော်တို့တွေ့ရတယ်တကယ်တမ်းတာဝန်ရှိတာတော့စီမံဘာလို့သူကစောရချပေးခဲ့အဲ့ကိစ္စလည်းကျွန်တော်ဥပမာနေနဲ့ပြောခဲ့တယ်မြို့တော်ဝန်ကြီးကိုယ်တိုင်ဒီကိစ္စကိုပြည်လည်အောင်ဖြေရှင်းပေးပါမယ်လို့လည်းဂရီးကိုပြုခဲ့တယ်ဒါပေမဲ့အဲ့ကိစ္စလည်းအခုချိန်ထိအဲ့ဒီတိုင်းပါပဲပြောချင်တာကကိုယ်စားလှယ်တွေဘက်ကတော့ကျွန်တော်တို့ကလုတ်ပိုင်ခွင့်ကျွန်တော်တို့ရတဲ့အာဏာကဥပဒေပြုရေးအာဏာပါကျွန်တော်တို့ကကိစ္စရက်တွေကိုကိုယ်တိုင်ကိုကြဝင်ရောက်ဆောင်ရွက်ရတဲ့ဟာမဟုတ်ပါဘူးကျွန်တော်တို့ကဒီလိုမျိုးအစိုးရတင်လို့ရတယ်မေးခွန်းတွေမေးလို့ရတယ်အစိုးရကိုထောက်ပြလို့ရတယ်ကျွန်တော်တို့အများကြီးကျွန်တော်တို့လုပ်ခဲ့ပြီမဲ့ဒါအပေါ်မှာအစိုးရရဲ့တာဝန်ယူဆောင်ရွက်မှုရေးယူဆောင်ရွက်မှုတွေကတော့အားရတယ်မရှိတဲ့ကြောင့်ခုနကပြဿနာတွေကတော့အခုချိန်ထိကျွန်တော်တို့ရှိနေတော့မှာပဲเนาะဆက်မှာဆိုလည်းတင်ပြမှာဆိုလည်းဘိုးကျောင်းအောင်ဆန်းကိုယ်တိုင်မေးခွန်းပြောခဲ့တဲ့ကွင်းနော်တဖြည်းဖြည်းနဲ့ဘလို့ပထမကားမောင်းတင်တန်းလုပ်တယ်ပြီးတော့တဖြည်းဖြည်းနဲ့အခုတိုက်တွေစောင့်နေတာအဲ့ဒီမှာရှိတဲ့နှစ်ပေါင်းရာချီတက်တန်းရှိတဲ့ကိုဘင်းတွေလည်းအခုလည်းခံလိုက်ရပြီဘလို့မှတားလို့မရဆိုတဲ့ဒီထားမျိုးတွေဖြစ်လာတယ်အဲ့တော့ကျွန်တော်မြင်တာတော့တွတ်တော်မှာဒီဖြစ်ပြုခဲ့တဲ့ကျွန်တော်အဆိုတစ်ခုတည်းမှမဟုတ်ပါဘူးနော်အဆိုတွေကိုလေးနဲ့ထားပြီးတော့ရေးယူဆောင်ရွက်မှုတွေကျွန်တော်တို့လုပ်စေချင်ပါတယ်အဲ့တော့အငယ်အခုလိုက်ဒီစီပင်ကနေပြီးတော့သူထုတ်ထားတဲ့ဥပဒေတော်မှာသူမလေးစားဘူးပေါ့နော်မလိုက်နိုင်ဘူးဆိုတဲ့ဟာမျိုးပြောတာရှိပါတယ်ငယ်လည်းပြန်အဲ့ဒါလေးကျွန်တော်ရှင်းပြကျွန်တော်ဟောတာပြောပြီးပြီပြန်စားရမယ်ဆိုရင်တော့ဒီကော်မတီကအရေးကြီးတာကော်မတီအောက်ကဌာနမှုကသူသဘောနဲ့သူမလုပ်ရဲဘူးဝန်ထမ်းလည်းမလုပ်ရဲဘူးကော်မတီပါလို့ဖြစ်တာဒီကိစ္စအဲ့တော့ကော်မတီပါတဲ့ဆိုမှကော်မတီတူးချင်းရဲ့နော်ကြောင်လည်းဖြစ်ကောင်းဖြစ်နိုင်တယ်လို့အဓိကအဖြစ်ပြောမယ်ဆိုရင်ရန်ကုန်မြို့တော်စီပင်တိုင်းကော်မတီရဲ့လုပ်နေတဲ့ဆုံးဖြတ်ချက်တွေပေါ်မှာရန်ကုန်တိုင်းဒေသကြီးအစိုးရကလာပြီးတော့ဩဇာအာဏာလွှမ်းမိုးတာဖြစ်တဲ့အတွက်အဲ့ပြဿနာဖြစ်ခဲ့။ငါတို့ပြောတဲ့တိမ်မျိုးဒီပြဿနာကျွန်တော်ပြောပြီးပြီလေဖြစ်သမျှတော်တော်များများဆိုအခုကျွန်တော်ထပ်ပြောပြအောင်။အခုမင်္ဂလာတောင်ညွန့်မြို့နယ်မှာရှိတဲ့နော်ဖို့ပြေကန်ရပ်ကွက်မှာရှိတဲ့မော်တော်ယာဉ်ဝင်းကြီးတစ်ခုရှိတယ်။အဲ့မော်တော်ယာဉ်ဝင်းကြီးကိုလွတ်တော်ကိုယ်စားလှယ်ဖြစ်တဲ့ဥယျာဉ်အောင်ကနေပြီးတော့ဒီဟာကြီးဘယ်လိုလုပ်ထားတယ်လဲပြီးတယ်။အဲ့တော့စီပင်ဒီယာဉ်မော်တော်ယာဉ်ဝင်းဆိုတာကျွန်တော်ကင်တဲ့နော်ဟလာကျွန်တော်တိုင်တဲ့မော်တော်ယာဉ်ဝင်းကြီးဖြစ်ပါတယ်မော်တော်ယာဉ်ဌာနရဲ့ဝင်းတစ်ခုဖြစ်ပါတယ်အဲပြီးခဲ့တဲ့အစိုးရလက်ထက်တုန်းကကျွန်တော်အဲ့ဝင်းဘာလုပ်ထားလဲဆိုကျွန်တော်တွိုက်ပိတ်တာသွားမိခဲ့အဲ့အစိုးရမှာဘာမှလုပ်မထားဘူးဒီတိုင်းပဲဆိုတာကျွန်တော်မှန်တယ်ဘာကြောင့်လဲအဲ့ဒီကျွန်တော်ရဲ့လက်အောက်မှာရှိတဲ့ဌာနမှုတွေရှိတယ်လေစက်ရုံနဲ့မော်တော်ယာဉ်ဌာနဆိုတာရှိတယ်ကျွန်တော်တို့ပိုင်တဲ့အထဲမှာအဲ့ဒါရှိပြီးသားဟုတ်တယ်နော်ရှိပြီးသားအဲ့တော့အဲ့ဒါနဲ့ပတ်သက်လို့ရှိရင်လေဟလာဘာငွေကြေးမှလည်းဘာမှတစုံတရာလည်းမရှိဘူးဒါပထမတစ်ခုပြောအဲ့တော့အဲ့လိုဖြစ်နေတဲ့အနေအထားမှာဟုတ်တယ်နော်ဥယျာဉ်အောင်ကမေးလိုက်တဲ့အခါကျတော့မြို့တော်ကဘာပြောလိုက်လဲဆိုတော့အဲ့ဒီကဒီဟာကတဲ့ဟလာ2014ခုနှစ်ကနော်9လပိုင်းကနေပြီးတော့ဒါ
လေးလံတင်ပြီးတော့ရောင်နှဲဒေသကြီးအစိုးရလေးလံတင်လောက်ထားတယ်ဆိုတဲ့စကားပါဒါလောက်ထားတယ်ပြီးတဲ့အခါကျတော့သဘုံပွင့်ကိုပေးလိုက်တယ်ဆိုတာပြောလိုက်တယ်အဲ့တော့နောက်ကျောင်းပြန်လွတ်ပိုင်ခွင့်မရှိဘူးဆိုပြီးတော့ဥရအောင်လည်းဟာအဲ့လိုပြန်ဖြေလိုက်တယ်အဲ့တော့ဥရအောင်တို့ဘက်ကလည်းဒီကိစ္စကိုဆက်ပြီးတော့လုပ်ဖို့ဆိုပြီးတော့လာတာပေါ့လာတဲ့အခါကျတော့ကျွန်တော်ကလည်းပြောလိုက်တယ်အဲ့တော့ကျွန်တော်မော်တော်ဌာနကိုကျွန်တော်လှမ်းခေါ်လိုက်တယ်လှမ်းဖုန်းဆက်တယ်မင်းငါဌာနမှာရှိတဲ့ဒီကိစ္စကိုမင်းဒီကဘယ်တော့လွှဲလိုက်လဲအားရကော်မတီဝင်ကြီးတဲ့ကျွန်တော်တဲ့ဒါကျွန်တော်အနေနဲ့သူတို့တလေးစားနဲ့ခေါ်တာပါသူတို့ကတော့ဂျန်နေတီခေါ်တော့မှာပဲခင်လိုက်လို့ပေါ့နော်ကျွန်တော်ဒါလက်ထက်တည်းကကျွန်တော်လက်ထက်မှာရှိပြီးသားဆိုတာကော်မတီတီးပြီးသားပါတဲ့အခုအဲ့ကိစ္စဖြစ်တော့မှနော်အဲ့ကိစ္စဖြစ်တော့မှ9ရက်အတွင်းမှာဆောက်လို့ဟလာရောင်ဌာနကိုလွှဲလိုက်ရတယ်ဆိုပြီးတော့ထွက်လာကျွန်တော်စပီကာဖွင့်ပြီးတော့ကိုရောင်နဲ့စကားပြောခိုင်းတယ်ကိုရောင်တိသွားအဲ့ကြမှာ तू ကဘာလုပ်တာလဲလို့ရေးစရာရှိတာအဲ့ကြမှာ तू ကကြပြားကြရလွှဲပြီးလုပ်တဲ့ပုံစံမျိုးဖြစ်တာဒါမလုပ်တဲ့အရာတဲ့နော်တကယ်တော့အဲ့ဒီနေရာဒီလိုတိုက်တာဆောက်လို့ကောင်းတဲ့နေရာမဟုတ်တော့တီသားတို့ပြောတဲ့မင်္ဂလာတောင်းကြီးအနေအရန်ကြက်တဲ့နေရာ तू ကတောင်းတာလေပြည်သူအတွက်အပန်းဖြေတာဘယ်လိုလုပ်နိုင်လဲတောင်းတကယ်ပေးတဲ့နေရာတခုပဲဒါပေမဲ့ तू ကဘာဦးစားပေးတယ်လဲအရင်အစိုးရရဲ့ဟာတခုတည်းအကြောင်းဆိုပြီးတော့ပြောလာတယ်ဖြစ်ပါကျွန်တော်ဟိုရက်ကတော့ကျွန်တော်တွေးလိုက်ရတယ်ကျွန်တော်တို့မြန်မာတိုင်းရဲ့သတင်းစာမှာအဲ့ဒါဘာလဲဆိုမြန်မာနိုင်ငံရင်းနှီးမြှုပ်နှံမှုကော်မရှင်ကနေပြီးတော့ဒီအခုလုတ်လိုက်တဲ့နော်စက်ရုံနဲ့မော်တော်ထန်တာအဲ့ဝင်းမှာကမုံဝင်ကိုရင်းနှီးမြှုပ်နှံမှုပေးလိုက်ပြီဆိုတဲ့ဟာထွက်လာတယ်ဒီကိစ္စကိုကျွန်တော်လုံးဝသဘောမတူပါဘူးဘာလို့ဆိုဒီကော်မတီကိစ္စကျွန်တော်ကိစ္စဖြစ်တာတယ်ဘာလို့ကျွန်တော်လက်ထက်မှာကျွန်တော်အတည်ပြုထားခဲ့တဲ့ကိစ္စဖြစ်တာတယ်အဲ့ကြတော့မှအခုကြမှာနောက်တူကနေပြီးတော့ဒါမဟုတ်ပါဘူးလို့ပြောတာဖြစ်တဲ့အတွက်ကျွန်တော်တို့ကသူ့ရဲ့ရှေ့တဲ့ CDF ကိုကြားပါတယ်ကျွန်တော်တို့ဆုံးဖြတ်ထားပြီးသားကိစ္စကြီးပါအခုကြမှာဒါမျိုးလုပ်တာမသိတော့ဘူးလို့တိုင်းဒေသကြီးအစိုးရတွေမကသေးပဲနဲ့ဟိုပြည်တော်စုအစိုးရအဖွဲ့ရပါမြန်မာနိုင်ငံရင်းနှီးမြှုပ်နှံမှုကော်မရှင်ရပါဒါခွင့်ပြုလိုက်ပြီးဆိုတာဖြစ်တဲ့အတွက်ဒီကိစ္စဖြစ်တဲ့အတွက်ကျွန်တော်အခုလက်ရှိအပြည့်ဒေါ်စန္ဒာမင်းရဲ့ဥယျာဉ်အောင်အကိစ္စပြန်ပြောထားပါတယ်ဒါကျွန်တော်ကိစ္စဒါလေးကိုကျွန်တော်ပြောပြတာပါအဲ့တော့လွှမ်းမိုးမှုတွေများနေတာဖြစ်တဲ့အတွက်စီပင်သည်ကျွန်တော်ငါပြောပြီးကော်မတီမရှိတဲ့မြကလာပါဒီကိစ္စဖြစ်နေမှာပဲရန်ကုန်တိုင်းဒေသကြီးအစိုးရလည်းတောက်လျှောက်လာလွှမ်းမိုးနေလုပ်လို့မရဘူးအဓိကသူတို့ကလုံးမဲ့လုပ်ငန်းစဉ်လို့သူတို့ကျွန်တော်ချတယ်။မှလွတ်တော်ကကျွန်တော်ငါ့ပြောတဲ့အတွက်လမ်းပေါက်ကြဘာလို့ချင်တယ်သူတို့ကတင်တဲ့ဥစ္စာကျွန်တော်တို့အကောင့်ထဲပေါ်တယ်။အဲ့လိုအကောင့်ထဲပေါ်တဲ့နေရာမှာကျွန်တော်တို့အောက်မှာရှိတဲ့ဌာနမှုတွေအားလုံးလုတ်တက်ကြိုင်နေတယ်လို့မှန်မှန်ကန်လို့ဝိုင်းဝန်းပေါ်ထုတ်ပြီးတော့မလုတ်တဲ့နာမလုတ်အောင်ဝိုင်းထိမ့်သိမ့်တဲ့သဘောပဲရှိပါတယ်။ကျွန်တော်တို့ကအဲ့အဆင့်ပဲရှိတယ်။ဒါလေးကိုကျွန်တော်လွဲသွားမှာဖြစ်တဲ့အတွက်ပြောပြတာ။ကော်မတီကအသက်ပါပဲ။ကျေးဇူးတင်ပါတယ်။အဲ့တော့ကိုနေဖုန်းလည်းကျွန်တော်တို့အချုပ်လေးပြန်ပြီးတော့ပြောအောင်။အဲ့တော့ကျွန်တော်တို့ဒီလိုမျိုးခုနပြောတဲ့ဥပဒေရဲ့အလွဲမားတွေပေါ့နော်လွဲမားလို့ပြောရင်ချွတ်ချော်တာနောက်ပြီးလို့ရှိရင်ဒီအားနည်းချက်တွေရှိနေတာပြီးလို့ရှိရင်စီမံခန့်ခွဲမှုအလွဲတွေအဲ့တော့ကျွန်တော်တို့ဘာဆက်လုပ်ကြဘာဆက်လုပ်ကြမလို့အခုလောလောဆယ်တော့ကျွန်တော်တို့ဒါကျွန်တော်လည်းတောက်လျှောက်ပြောနေတာတော့ဒီကော်မတီကိုကျွန်တော်တို့ကအများဆုံးပြန်ပြီးတော့ဟိုဖွဲ့သိချင်တာပေါ့ဖွဲ့သိချင်တာအဓိကရွေးကောက်ပွဲလုပ်အောင်ရွေးကောက်ပွဲလုပ်ပြီးတော့ကော်မတီဝင်တွေကိုကျွန်တော်တို့ဒါပြန်ပြီးတော့လူရွေးကောက်တင်တော့တဲ့ကော်မတီဝင်တွေရှိတဲ့အနေအထားတွေကိုတော့အများဆုံးပြန်ရောက်စေချင်ပါတယ်ဒါကတော့ကျွန်တော်ရဲ့ဟိုပိုင်းဟိုယူဆအောင်ဒါပေမဲ့လည်းတစ်ဖက်ကကျတော့ဟိုကျွန်တော်ထင်တာတော့ဖွဲ့စည်းဟိုဒီစီမံဥပဒေကိုကျွန်တော်တို့ပြင်ဖို့ကိစ္စကိုပဲအရင်လုပ်ပြီးမှအဲ့ဒါပြီးမှရွေးကောက်ပွဲလုပ်မယ်ဆိုတော့အနေအထားမျိုးတွေကျွန်တော်တွေ့နေရတယ်ပေါ့တွေ့နေရတယ်ဆိုတော့ဟိုရွေးကောက်ပွဲမဖြစ်နိုင်ဘူးဆိုရင်တော့ကျွန်တော်တို့ဝိုင်းလောက်ရမှာပါဒီစီမံဥပဒေကိုကျွန်တော်တို့ပြန်ပြီးတော့ပြင်မယ်ဆိုရင်လည်းဘယ်လိုပုံစံနဲ့အကောင်းဆုံးဖြစ်အောင်ပြန်ပြင်မလဲအဲ့ဒီနေရာမှာဒီညီလေးတို့ပြောသလိုပဲကျွန်တော်တို့လူငယ်တွေရဲ့အတန်ကိုနားထောင်မယ်တော့ကိုအဖွဲ့အစည်းတစ်ခုကနေပဲပြင်လိုက်တာမျိုးမဟုတ်ပဲねလူငယ်တွေအတန်နားထောင်မယ်တကယ်ပညာရှင်တွေရဲ့အတန်နားထောင်မယ်အဲ့လို all inclusive ပေါ့နော်အတန်တွေအားလုံးကိုစုစည်းပြီးတော့နောက် public consultation ပေါ့နော်လူရဲ့အတန်တွေလည်းနားထောင်ပြီးတော့မှအကောင်းဆုံးဖြစ်အောင်ပြင်ဖို့ဒါဝိုင်းကြိုးစားရမယ်ထင်ပါတယ်ဟုတ်ကဲ့မရှိပါသေးတယ်ခင်ဗျာအချိန်လည်းနည်းနည်းလင့်သွားပြီဆိုတော့ကျွန်တော်တို့ဆွေးနွေးပွဲဒီမှာပဲအဆုံးသတ်ပြရစီအဲဒီတော့ကျွန်တော်တို့ဒီဆွေးနွေးပွဲကနေပြီးတော့လိလာစရာတွေပါရခဲ့လဲဆိုတော့ကျွန်တော်တို့ဒီစီမံမှုတွေနဲ့ပတ်သက်ပြီးတော့ဒါနည်းနည်းအားနည်းချက်တွေရှိနေတယ်ပြီးလို့ရှိရင်ကျွန်တော်စီမံခန့်ခွဲမှုအလွဲတွေကိုကျွန်တော်တို့တွေ့နေရတာဒီမှာဆွေးနွေးသွားတဲ့ပုံကိုယ်တွေထောက်ပြပြောဆိုသွားတာဖြစ်ပါတယ်ခင်ဗျာနောက်ဆွေးနွေးပွဲမှာလည်းကျွန်တော်တို့ဒီလိုမျိုးပဲထပ်ပြီးတော့ထောက်ပြနေတာတွေထောက်ပြမယ်ပြောဆိုနေတာတွေပြောဆိုပါမယ်ခင်ဗျာပြန်ဆုံးမအောင်ပါခင်ဗျာ